ไสุไลบามจินนยาปุคคุมาเมตตาทาล้วยผิยะเมနောက်တကနမနေကပြိသေသသမေပောက်ကလေးအာဃာရေပတိဝိနေတဘောယသမေဘိကဝေပောက်ကလေးအာဃာတောဇာယေတကရုဏတသမေပောက်ကလေးဘာဝိတဘာအေခြင်းသာတသိခြင်းသမီးတို့မေတ္တာထားလို့မှမရသေးဘူးဆိုရင်မကျင်နှချက်တွင်များစွာပေါ်နေပြန်ပြီဆိုရင်လေနောက်နံပါတ်1ဖြည့်ရမယ်ဤကကရုဏထားရမယ်တဲ့ပြည့်တည်းပြောပါထားရမယ်ကရုဏာတသမိပုဂ္ဂလေဘာဝေတဘာအဲ့ဒီတသမိပုဂ္ဂလေမကျင်တဲ့ပုဂ္ဂိုလ်တစုံတစ်ယောက်ရဲ့အပေါ်မှာကရုဏာဘာဝေတဘာကရုဏာထားပြီးတော့အာဃာတမကျင်တဲ့အရာတွေကိုဖြေပြောင်းရပါလိမ့်မယ်ရေလို့ဘဂဝါဘုံ၆ပါးသခင်ဘုရားရှင်ကိုရောမြတ်ကြီးကအဘာတိကောင်းစွာမသွေဟောပြတော်မူခဲ့ပါပေသတည်းပရိသေယနံပါတ်1တချက်မကျင်နှက်ချက်တွေကိုဗာနဲ့ဖြေဖြောင်းရမယ်ဗာနဲ့ဖြေဖြောင်းဆိုလိုက်ကိုအောင်တွေ့လျင်ကရုဏာဝင်မဝင်နိုင်ကနိုင်တတ်တယ်နိုင်မဲ့အစကရုဏာထားစိတ်ထားပြုပြင်ပြောင်းရမယ်ကိုယ်လောက်မှအစင်မပြေတဲ့ပုဂ္ဂိုလ်တွေပဝန်းကျင်မှာမိသားစုထဲမှာရက်ထဲရွာထဲမှာရှိလားမရှိဘူးလားကရုဏာတရားဆိုတာတနာကျင်လာတဲ့စိတ်တဲ့ဒိဋ္ဌိပါစိတ်တနာတတ်တဲ့စိတ်ကျင်လာတတ်တဲ့စိတ်ကိုယ်လောက်မှအစင်မပြေတဲ့ပုဂ္ဂိုလ်တွေရက်ထဲရွာထဲပဝန်းကျင်နဲ့ကိုယ်ဆွေတဲ့မျိုးတဲ့မိသားစုတဲ့ရှိပြီဆိုရင်ပါထားကရုဏာထားတဲ့တတ္တဝါတွေရဲ့အပေါ်မှာပရိသေယကရုဏာထားတဲ့ကိုမကျင်မနှဖြစ်နေတဲ့ပုဂ္ဂိုလ်တွေရဲ့အပေါ်မှာလည်းကရုဏာထားတဲ့ကိုနဲ့အစင်မပြေတဲ့ပုဂ္ဂိုလ်ကိုလည်းပဲကရုဏာထားကရုဏာတရားဆိုတာပရိသေယတကယ်ကြတော့ပြောသလောက်မလွယ်ဘူးထားဖို့ကလေလွယ်ရဲ့လားဥမာဆိုရပါစို့ကိုနဲ့အစင်ပြေတဲ့ပုဂ္ဂိုလ်ဟိုမှာမကျမ်းမမနာပြပြီးတော့စေုံတတ်ရတယ်ဆိုရင်ကိုစိတ်ကကောင်းတာမကောင်းဘူးလားโอ้กูเนี่ยอเซมเปลี่ยนนี่ดาวกูฉิดแต่หลูขึ้นแต่ตัวซะတော့โอ้ตนาบาเรมณีญากามาจีนเลยเจริญเสียတော့เตียลานาตีดาဟုတ်ล่ะဟုတ်ဒီမနေ့တော့ तू ซ้องทวบีเดဩဆိုတော့กูเนี่ยခင်နေတဲ့หลูတွေစေုံทวอะไรสีกันပြရတယ်ထိခိုက်ရှာနာဖြစ်တယ်ဆိုရင်ပြည့်သက်ရေตนาล่ะမตนาဟုတ်ล่ะกูเนี่ยอเซมเปลี่ยนได้ปုပ်กูเนี่ยไอ้ตะหลูဖြစ်တယ်อตันจาจิโอ้ตนาไล่ดาเฮအဲ့လိုဖြစ်တာကနေတော်နေသေးတယ်လို့ပြောတာလားမမှန်လေဟိုဘက်အိမ်နဲ့ဒီဘက်အိမ်နဲ့အစင်မပြေကိုနဲ့အစင်မပြေတယ်ဟိုဘက်အိမ်ကလူကြီးဆိုင်ကယ်ပရန်ဗရာစီပြီးတော့ဘရူပရဲနဲ့အိမ်ရှိကခေါတော်ကောက်ပြန်မောင်းအိမ်ရှိရောက်ရင်ဒီဘက်ကိုအတကုံဆွဲပြီးတော့အရေးတကြီးနဲ့မကြခင်သေးတော့မယ့်အတိုင်းမောင်းမောင်းသွားတဲ့ကောင်းနေအဲ့ဒီကောင်းနေရွာထိပ်မှာဆိုင်ကအစည်းရန်ဖြစ်လို့ဆိုတဲ့တရင်ကြရင်ပြင်သေးရေ။အော်တနာလိုက်တာဟဲ့ဘာဖြစ်သွားသေးလဲဆိုပြီးတော့ပြေးထွက်တဲ့သူကများတာလား။နေတော်နေသေးတယ်လို့ပြောတဲ့သူကများတာလား။အော်တော်တော်ကရုဏာထားကြတာပဲ။သဘောပေါက်လား။ဒါကြောင့်မလို့ကရုဏာတရားဆိုတာကိုယ်နဲ့အစဉ်ပြေနေရင်တော့ထားနိုင်တယ်ပြင်သေးရေ။ကိုယ်နဲ့အစဉ်မပြေရင်ထားဖို့လွယ်ရဲ့လား။မလွယ်ဘူးတဲ့ဒါကြောင့်မလို့ဦးဇင်းတို့မိသားစုများပြိသေးရေမကျင်နဲ့ရာဒီကတော့တကယ်ဆိုပါပြောင်းနေတာမဟုတ်ပါဘူးအမလီသူတို့ဆိုဖို့ကြောက်နေပြီမကျင်နဲ့ရာပုဂ္ဂိုလ်မှာကရုဏာထား၍ဖြေရမယ်မကျင်နဲ့ချက်တွေပေါ်လာရင်ဖြေဖို့ဤလံဘယ်နှချက်ရသွားပြီနံပါတ်1ပါထနံပါတ်2ပါထကရုဏာထားတဲ့ဒါတော့ပဲပြောမယ်နော်နောက်နံပါတ်3ဘုရားရှင်ကိုရောမြတ်ကဟေချင်းသားရှင်သမီးတို့မင်းတို့တို့ရဲ့ဘဝဘဝချင်းမှာမကျင်နှက်ချက်ပုဂ္ဂိုလ်တွေပေါ်တဲ့အခါမကျင်နှက်ချက်ကိစ္စတွေပေါ်ပေါက်လာတဲ့အခါမေတ္တာထားလို့လည်းမရသေးဘူးကရုဏာထားလို့လည်းမရသေးဘူးဆိုရင်တော့ဥပိ္ပခာထားရမယ်ပြောပါထားရမယ်မချင်မမုန်းနဲ့နှလုံးသားနဲ့ဥပိ္ပခာဆိုတာဗာလေမချစ်မမောနှလုံးသားနဲ့နေချစ်လည်းမချစ်ဘူး
မုန်းလည်းမမဟုတ်ဘူးဆိုတော့ရှင်းနေရင်လောဘမုန်းနေရင်ဒေါသမောဟကြောင့်လောဘကြောင့်လည်းမောဟဖြစ်တယ်ဒေါသကြောင့်လည်းမောဟဖြစ်တယ်အကုသိုလ်အခြေခံတရား၃ပါးလောဘဒေါသမောဟချစ်လွန်အားခြင်းရင်လောဘမုန်းလာရင်ဒေါသအဲ့ဒီလောဘအားခြင်းလာရင်လည်းဘာမှမသိတော့ဘူးဒေါသအားခြင်းလာရင်လည်းဘာမှမသိတော့ဘူးဆိုရင်ပြိတ္တိတရားလားမောဟလားမောဟဆိုတာပါလေအမှောင်ဖုံးလွှမ်းသွားပြီဘာမှလာမပြောတော့နဲ့ဟေ့ဘာမှလာမပြောနဲ့ဟေ့ဘာမှလာမပြောနဲ့အဲ့လိုအတန်ဒီခဏခဏပတ်ဝန်းကျင်မှာကြာလာမကြာဟုတ်လားမဟုတ်ပါဘူးကွာမင်းစိတ်အေးထားစမ်းပါငါတို့ပြောပြပါခမအေးပါပါမပြောတော့ပါဘူးဟဲ့ကမညီစိတ်အေးထားစမ်းပါဒါတွေကဖြစ်တဲ့ရှင်တို့မခံစားဘူးပဲနဲ့ကျမကိုလာမပြောနဲ့ဆိုတော့ထမိန်စွန်အောင်ဆွဲတော့ပတ်ဝန်းကျင်ကလူတွေကသွားရဲသေးလားအဲ့လိုပြတနာပေါင်းမြောင်များစွာမကျင်တတ်ချက်ပေါင်းမြောင်များစွာပြိတ္တရေတို့နေတဲ့လောကဝန်းကျင်ခဏခဏကြုံရလားမကြုံရလားကိုကိုတိုင်းလည်းဖြစ်ဘူးလားမဖြစ်ဘူးလားအဲ့ဒါလိုမေတ္တာထားဂယုဏထားလို့မှမရသေးဘူးဆိုရင်လည်းမြတ်စွာဘုရားကဘာနဲ့ဖြေဥပိ္ပခာနဲ့ဖြေတဲ့ပြိတ္တရေပြောဘာနဲ့ဖြေမချစ်လဲမချစ်တဲ့စိတ်မမုန်းလဲမမုန်းတဲ့စိတ်အရင်ကောင်းတယ်အဲ့ဒါအဲ့ဒီစိတ်ကပြည့်စည်ရေဘယ်သူတွေပဲထားနိုင်တာလဲဆိုတော့သူတော်ကောင်းပြောပါလေကျေကျေပြောပါဆိုလိုက်သူတော်တော်မတော်တော်ကိုကတော်အောင်နေရမဲသူကောင်းကောင်းမကောင်းကောင်းကိုကကောင်းအောင်နေရမဲအဲ့ဓမ္မသူတော်ကောင်းတွေဖြစ်ကြမဲเออตุตอมะกุตอมะตุก้องมากุก้องเมซอยินอปริทัยเยตุมะตอตะโลโกเลตอลามาหมอบุเรตุมะก้องตะโลโกเลก้องลามามะหอบุเรปริทัยเยตบอปอกเยล่ะดังจังบลอมะจินนัจฉะติผีเผี่ยวเตนิบะนะฉะฉีทวาบีต้องเจเตเมตตาทายะเมกรุณาทายะเมอุปิขาทายะเมโซไลดันตุด้วยเลยินเมตตาเวมะเวนนายก็เปลี่ยนแต่เดบาแต่เดเปลี่ยนน่ะเปลี่ยนน่ะมะลิดินโตตองหลุนနိုင်သေးတာငါတို့ဘာလို့မหลุนနိုင်ရမှာလဲသူတော်ရွှေတကုံးဝေသေးတာငါနှစ်ကုံးဝေသွားမှာပေါ့သူတော်လက်ကောက်အတူကြီးဝေသေးတာငါဒီတဲ့သူတဲ့တုတယ်ဝတ်တယ်ဟုတ်လားသူတော်မင်္ဂလာဆောင်သွားတော့ငါငါတောင်လက်ဝေသေးတာငါလည်းငါတောင်သဘောပေါက်လားဆိုတော့သူနဲ့ကိုနဲ့ပြိုင်နေလို့ဘာမှအကျိုးရမှာမဟုတ်ဘူးတကယ်တမ်းကျတော့မိမိကိုကိုမိမိပြန်ရမှာပြောပါကိုပါပြန်ရမှာငါဒီနေ့ဖယားရှိခိုးတာနမောတသ3កောင်ရတယ်။អូមណិះပြန်ဆိုရင်ငါ6កောင်ရောက်အောင်យុមេ។ဟော។ငါဒီနေ့ဖယားတစ်ခါပဲရှိခိုးနိုင်နေ။មណិះပြန်ဆိုရင်ငါဖယားနှစ်ခါရှိခိုးမယ်។ငါတို့ဒီနေ့တို့យွာကြီးမှာတရားဝဲ2ညပဲလုံနိုင်နေ။နောက်နေ့ငါတို့3ညလုံမယ်။ငါတို့ဒီနေ့ဥသိမ့်တန်တော်မိသားစုကတဦးရဲမှတည်ရဲဆိုပေမဲ့နောက်နေ့ငါတို့တရွာလုံးပေါင်းပြီးတော့မာသာသာသနာအတွက်တို့ရွာမှာသာသနာမှတ်တိုင်းနေသမားမှတ်တိုင်းနေစိုက်ထုံမယ်မကောင်းဘူးလားကောင်းရင်ဆိုလိုက်သင်သေးသွားတော်သင်ဖွာတော်မြေသင်တို့မြေသည်သင်တို့မြေသည်ဆိုတော့တခြားလားလက်ပံမြေလားโซไลตินเตทวทอตินพวทอเมตินโตเมติตินโตเมติอฉีโตเมติจันกองตินอิจาบุล่ะเสียซอจียีเกเรเสรั้นมาปยาทันเนกะปยาหม่อล่ะเอตินอุชยาเสรีตาเนติสาหยองญันตันซองเลเปียงละเยวินละเยบาเสตรีပြောတော့လည်းသိတယ်တဲ့ဘာစီသတိဟဲ့ဘာစီသတိအခွေမြတ်ထင်နေလားမသိနော်ဘာစီသတိကျန်စီသတိအမလီလောက်ပါဟဲ့ဘာစီသတိဩကျန်နေဆိုတာကဒုကဘာဖြစ်မှာမဟုတ်လို့
เอ้มันไล่ดาบ่ะตั้วยามาหมอลุจั่นเดลุดิสกะลงต้งดาราเสียซอจีกะမသွားရရင်ကြံတယ်ဆိုတဲ့စကလုံးသုံးစရာလိုသေးလားဒါကြောင့်မလို့ကြံစီတတိလို့ထက်ခါထက်ခါမင်းနေတာပြင်တယ်ရည်သီစီကျင်လုံးလို့ဒုဒ္ဒရွေကတနေ့ဗဖြစ်ရမှာဘယ်ဟိုသွားရမှာအမေနိဗ္ဗာန်နဲ့အမေနိဗ္ဗာန်နဲ့အဲ့မျက်နှာလေးငါပြကြစမ်းပါမနှက်ပြန်ပူဇော်ထားအောင်မနိဗ္ဗာန်နဲ့မန်တယ်ကွာအနှစ်တာမရှိတာလက်ပံမေဒါပေမဲ့ပြိသေယဒီကနေ့တရားအတိတွေအတိတရားတွေအနှစ်တွေရှိပြီလားမရှိသေးဘူးလားဒီကနေ့ကစလို့တို့ရဲ့ဘဝမှာဓမ္မအတိအနှစ်တွေရှိပြီလို့လက်မထောင်ပြီးတော့ပြောရဲပြီသဘောပေါက်တယ်နော်အဲ့တော့ပြိသေယတို့ရဲ့ဘဝမှာတို့သမိုင်းတို့ချမ်းတဲ့ဒီနေ့နှစ်ညချမ်းနိုင်တဲ့နောက်နေ့သုံးညချမ်းကြမယ်လို့ပြိသေယဘုစုကိုဘုစုပြန်ရမှာသဘောပေါက်တယ်နော်ဇောလိုက်တန်းတို့တွေ့လျင်မေတ္တာဝင်မဝင်နိုင်ကပြိုင်တတ်တယ်ပြိုင်မဲ့အစားမေတ္တာထားစိတ်ထားပြုပြင်ပြောင်းရမယ်ကိုအောက်တွေ့လျင်ကရုဏာဝင်မဝင်နိုင်ကနိုင်တတ်တယ်နိုင်မဲ့အစားကရုဏာပွားစိတ်ထားပြုပြင်ပြောင်းရမယ်မေတ္တာရဲ့ကရုဏာရဲ့နောက်နံပါတ်3ကပါတယ်ဥပေက္ခာတဲ့မချစ်တဲ့စိတ်မမုန်းတဲ့စိတ်မချစ်မမုန်းနှလုံးသားနဲ့ဘဝမှာနေနိုင်ရမယ်တဲ့မကျင်တဲ့ပုဂ္ဂိုလ်တွေတစုံတစ်ယောက်ပေါ်လာပြီးမကျင်တဲ့ချက်ကိစ္စတစ်ခုခုပေါ်ပေါက်လာပြီးဆိုရင်တဲ့ပြိတ္တရေမေတ္တာထားလို့မရရင်ကမရရင်ကရုဏာထားကရုဏာထားသင်းလို့ထားတာတော့မှမရသေးဘူးဆိုရင်ဘာထားဥပေက္ခာထားပြိတ္တရေပြောပါထားဥပေက္ခာထားဒါဆိုရင်ဆိုလိုက်ပါမကျင်တဲ့ပုဂ္ဂိုလ်မှာဥပေက္ခာတရားနဲ့ဖြေရမယ်မကျင်တဲ့ပုဂ္ဂိုလ်မှာဥပေက္ခာတရားနဲ့ဖြေရမယ်နှာခေါင်းစွန်လိုက်ကြက်တော့ပါပြီသိပြီတော့ကျင်တဲ့ပုံမပေါ့ကျင်တဲ့ပြီလားအေးဒီကိုတော်ကိုလည်းကျင်တဲ့သွားပြီလားချက်ကောချက်သွားပြီလားမဲချက်သွားပါပြီတဲ့ပရိသေဤလောကမှာကိုဘဝမှာမကျင်တဲ့ချက်တွေမောင်မြောင်များစွာရှိပါတယ်ထုတ်ပြောရင်တော့ကိုပေါင်ကိုလန်ထောင်းတယ်လို့ပဲတဲ့ဟုတ်ကောကိုပြန်ကြည့်လိုက်ငါသူ့လည်းမကျင်တဲ့ဘူးဟိုကောင်မှဘုံမကျင်တဲ့သေးတဲ့အမလေးငါ့ကိုဖယ်ဒီကားပေါ်မှာပြောထားလိုက်တာတွေ့မယ်တင်နောက်လာလစာထုတ်လို့ရတော့သူအကျွေးလေးဒီမိက်ကဘူးဘူးလေးမပေးနိုင်တာကိုဘာဖြစ်နေလဲမသိဒီကောင်မမိကြီးကလည်းတောင်းမရလာစားလည်းကုန်ဆိုတော့ကိုကိုလေးမြန်နည်းနည်းလေးမြန်သာတန်ပို့ပို့လေးပြောလိုက်ရင်ပြိသက်ကြီးကျင်တတ်တာလားမကျင်တတ်တာလားအဲ့ဒီလိုမကျင်တတ်လေဘယ်သူခံစားရလေသူကခံစားရတာလားကိုခံစားရတာလားမကျင်တတ်ခံရတဲ့လူကမခံရဘဲနဲ့မကျင်တတ်တဲ့သူကဘာလို့ရတာခံရတာပဲဒါကြောင့်မသဘောပေါက်တယ်နော်နောက်တကပြိသေယအတ္တရိအမနတိကာရောမြတ်စွာဘုရားကပြောတယ်ဘိက္ခဝေပြိသေယလေးပါခြေသားခြေသမီးတို့နံပါတ်၄မကျင်နှစ်ချက်တွေကိုဖြေဖြောင်းရမယ်တရားကအတ္တရိအမနတိကာရောတတိမမိုးပဲနဲ့သူ့ကိုအာယုံတဲ့မထဲပဲနဲ့ဖြေဖြောင်းရမယ်ကဲစကားနဲ့ပြောရင်ခယူးဆိုင်မနေနဲ့ပြောပါလေခံစားမနေနဲ့ပြန်ပြောပါလေစောက်တော့ online ပေါ်မှာနာမည်ကြီးသွားတယ်ဘာချင်းအမှုပညာခယူးမဆိုင်ချင်းအမှုပညာစောက်တော့နာမည်ကြီးသွားတယ်မဟုတ်လားအေးလူတယောက်လူကိုကခယူးဆိုင်နေရင်အဲ့ဒီလူကလူရဲ့လုံးရဲ့ပေါ်မှာကိုကလိုက်ပြီးတော့ခံစားနေတာပြောကျင်တာကမြတ်စွာဘုရားကမိပလိုက်တဲ့အဲ့ဒီကိစ္စကိုဘာလို့ခိုင်းတာဒါပေမဲ့ဒုဒ္ဒရာမတွေဒုလူတွေကဒုတတွေကမိနိုင်တာလားတနှုံနှုံနဲ့ယင်ထဲမှာလောင်နေတာလား
မလဲပြောသေးတယ်တချို့ကမလေးရှင်ဘုရားရဲ့ဘယ်တသက်လုံးမင်းနိုင်မှလဲတဲ့ဒီကောင်မတွေးကြသေးတာပေါ့ထင်းခွေမကြုံရေခတ်ကြုံမဲဘာကြုံဘာကြုံအာဃာဓာရီပရိသတ်ကြီးရင်ဝယ်မှာသိသိထားတော့သူကခံစားရတာလားကိုယ်ပဲခံစားရတာလားတခါတုန်းကပုံမြင်လေးတစ်ပုဒ်ရှိတယ်ကိုရီးယားဆရာတော်နှစ်ပါးဘုန်းကြီးနှစ်ပါးကိုရီးယားဘုန်းကြီးနှစ်ပါးကပရိသတ်ကြီးတောခီးသွားတော့ဟိုနင်းပေါ့မြစ်ကလေးရဲ့ရေမြောင်းလေးတစ်ခုရှိတယ်အဲ့ဒီရေမြောင်းလေးကရေတွေစီးပြီးတော့တခါတည်းရေစီးတန်တယ်ပေါ့အမျိုးသမီးတွေဆိုရင်ဟိုဘက်ကမကူးနိုင်အမျိုးသားတွေဆိုရင်တော့ရေဝန်းကူးနိုင်တယ်ဒါပေမဲ့ရေကတော့တိမ်တယ်သို့တော့ဘာတန်တယ်ရေစီးတန်အဲ့ဒါနဲ့ဘုန်းကြီးနှစ်ပါးကိုတော့နှစ်ပါးကအဲ့ဒီဒီဘက်ကန်းနဲ့ဟိုဘက်ကန်းကူးမယ်လို့တော့ဘေးနားမှာမိမပြိုလေးတစ်ယောက်ဗာလီတစ်ယောက်ရှင်ဖုရားတပည့်တော်ဒီနားမှာရက်နေတာကြာပြီဖုရားတပည့်တော်ဟိုဘက်ကန်းကိုကိုးကျင်နေတာကြာပြီဖုရားဒီချောင်းကလေးဒီမြောင်းကလေးကရေလေးတိမ်ပေမဲ့ရေစီးတန်နေဖုရားတပည့်တော်မကူရင်လို့ပါဖုရားအရှင်ဖုရားတို့နှစ်ပါးဟိုဘက်ကန်းကိုးမယ်ဆိုရင်တပည့်တော်ကိုလည်းခေါ်သွားပေးပါလားဖုရားမိမပြောလေသနာကမလေးနဲ့ရှောက်တော့ဘုန်းကြီးနှစ်ပါးနေနိုင်သေးလားနေပါဘူးဘယ်နဲ့မနေနိုင်ရမှာလဲမဲသူတို့လိုမြတ်မှတ်နေလားမလို့နော်နေနိုင်သေးလားဟောမရှိတော့အဲ့ဒါနဲ့ပြည့်တဲ့ရေမြန်မြန်ပြောကိုတော်တစ်ပါးကအဲ့ဒီမိမ့်မပြိုအပြိုရွယ်အမျိုးသမီးတယောက်ကိုဘာလုပ်လဲကြောပိုးသွားပြောဘာလုပ်လဲဟိုအမျိုးသမီးကလည်းအာရဝန္တာနဲ့စက္ကနခုံပြီးတော့တခါတည်းဘုန်းကြီးခါကြောဝါနဲ့ခွတ်ထဲလိုက်တာစကတ်တူတူနဲ့အမျိုးလုံးနဲ့မြင်တာအဆင်မပြေဘူးဟမ်စကတ်ကတူတူနဲ့တခါတည်းအာရဝန္တာနဲ့ဟေးဝန္တာလိုက်တာဖះဆိုပြီးတော့ဂုတ်လန်းဆွဲပြီးတော့ဇက်ဆိုခွပြီးတော့နောက်ကနေမျိုးလုံးနဲ့မြင်အောင်ကြည့်တခါတည်းခါကိုတက်ခွလိုက်တာအနောက်မှာဘယ်လိုရှိတယ်ချင်းဒီမကောင်အဲ့ဒါနဲ့မြန်ပြောမြန်ပြောမှာပဲမြန်မပြောရင်ပြဿနာတက်တော့မှာဟိုဘကန်းရောက်သွားရောဘယ်ဘကန်းရောက်သွားဟိုဘကန်းရောက်သွားတဲ့ခံရတော့ပြင်းနေရဲ့အဲ့ဒီအမျိုးသမီးလေးကိုအဲ့ဒီကပကန်းမှာပဲထားပြီးတော့ကျေးဇူးတင်ပါတယ်ဗျာတပည့်တော်ရဲ့အသက်တခင်ကျေးဇူးရှင်လေးပါဗျာဘယ်တော့မှမမေ့ပါဘူးဗျာဦးလေးချအမျိုးသမီးလေးရောက်သူလန်းသူသွားတန်ခါနှစ်ပါးကိုရောနှစ်ပါးကလည်းပဲသူလန်းသူသွားပြီးတော့နေတဲ့အခါမှာစောစောကဂျောမပိုးတဲ့အဲဂျောပိုးတဲ့ကိုရောကိုဂျောမပိုးရတဲ့ကိုရောကကြီးနဲ့ထိုးတယ်။ဘာနဲ့ထိုးလဲ။ကိုတော့သူတို့ပြောချင်နေတာနော်ပြောချင်နေတာနော်ဘာဖြစ်လို့လဲရှင်မြတ်ဒါကြီးကတော့မသိတော့ဘူးရှင်ဘုရား။ဟောရှင်ဘုရားရေဒါတော့ပဲပြောတယ်ဟိုကိုတော်ကအဲ့ဒါနဲ့ဆက်သွားဟိုခလန်းလန်းရောက်ဒီကနေလေကုတဆောင်လောက်ရောက်ဘာနဲ့ထိုးရဲ့ကိုတော့ကိုယ်တော်မဟုတ်ဘူးနော်ကိုတော်အမျိုးသမီးကိုယဟန်ကဂျိုးပုတ်ပြီးတော့သွားတယ်ဆိုတာဒါကြီးကတော့ဖြစ်တဲ့လားဖြစ်ပါဘူးခင်ဗျာဖြစ်တဲ့ထားခဲ့မှာလားဟင်အဲ့ဘယ်လိုလုပ်မလဲသွားကြထိုးတယ်နဲ့ညှက်သွားအောင်မလားဂျိုးပုတ်တော့လည်းမဖြစ်တင်ဘူးဒါလည်းမထားခဲ့ဘူးဆိုတော့ဘယ်လိုလုပ်မလဲခေါင်းမရွက်သွားအောင်ခေါင်းမရွက်သွားလို့အဆင်မပြေဘူးနော်ဒီနဲ့ထိုးတယ်ကိုတော်အဲ့ဒါပြိသေးနောက်ရက်တည်းလဲစွမ်းစားကွမ်းစားကိစ္စဝိစားတွေမှာတွေ့တဲ့အခါကျတော့လည်းပဲဂျောပိုးတဲ့ကိုတော်ကိုဂျောမပိုးရတဲ့ကိုတော်ကကိုတော်ဟိုကိုတော်ကဘာမှမပြောဘူးဦးစင်းကအဲ့ဒီပုံမြင်လေးဖတ်ပြီးတော့စဉ်းစားတယ်အင်းတကယ်တမ်းကျတော့ तू ဂျီဝင်နေတာလို့ तू မပိုးရလို့ तू ပါလောက်ချင်တာပိုးချင်တာမလေးအဲ့ဒီနေရာမှာဂျီလဲကျဲဝင်လို့ဆိုပြီးပြီးကောက်ပေါက်ကောက်တင်သွားမှာမဲပဲနဲ့ချောင်းကူရပါမယ်ဆိုမှကားနဲ့သွားသေးဟုတ်မှာဝန်ရောက်သလုံးဟုတ်လားအဲ့တော့ပြိသေးတည့်ရလည်းမပြီးဘူးနောက်တလာလောက်နေတဲ့အခါကျတော့လေကိုရောနာပါစွန်းစားကွန်းစားမှပြန်တွေ့တဲ့ဂျောမပူရတဲ့ကိုရောကဂျောပူခဲ့တဲ့ကိုရောကိုရောတကယ်တော့မပြောချင်လို့နော်မပြောချင်လို့နဲ့သူကြီးတောင်းချောက်ပြောလာတာမတင်ရွှေတို့လိုပဲဟဲ့ဘဇူးမမပြောနဲ့နော်ဘဇူးမမပြောနဲ့နော်သူကြီးတရားလုံးလိုက်ပြောတာနှံ့ရော
အဲ့ဒါပြင်တဲ့ကြီးနောက်တနည်းလောက်ရောက်တဲ့အခါကျတော့လည်းပဲဥပုပ်ပြုတဲ့ကြောင်တကြောင်မှသွားပြီးတော့ကိုရောနှစ်ပါးပြန်ဆုံနေတနည်းတောင်ကြာသွားပြီဘယ်နှစ်နဲ့တနည်းတောင်ကြာသွားတဲ့အခါကျတော့ပြင်တဲ့ကြီးကြောမပူရတဲ့ကိုရောကကြောပူခဲ့တဲ့ကိုရောကိုကိုရောနော်သူမပြောချင်ဘူးနော်အဲ့ဒါနဲ့ဟောကိုယ်တော်ကမနေတာတော့ကိုတနည်းကပြည့်ခဲ့ပြီအရှင်ဖုရားတဲ့တပည့်တော်ကိုတပည့်တော်သိပါတယ်ဗျာဒီလိုအမျိုးသမီးငယ်လေးကိုယဟန်တစ်ပါးကကြောပုံပြီးတော့သေသွားတယ်ဆိုတာမသိဘူးဆိုတာတပည့်တော်သိပါတယ်ဗျာတပည့်တော်အာဘတ်သိမှာတယ်ဗျာဒါပေမဲ့အဲ့ဒီအာဘတ်ကိုတပည့်တော်ကိုစားခဲ့ပြီးပါပြီဗျာတပည့်တော်အဲ့ဒီအမျိုးသမီးလေးကိုဟိုဘက်ကမ်းမှာပဲထားခဲ့တာတနည်းရှိသွားပြီအရှင်ဖုရားကအခုတည်းပို့ထားတော့တဲ့သူကအခုတည်းကဘာလုပ်ထားတော့အဲသူကမချသေးဘူးသူကပို့ထားတော့ကိုတော့သူကဘာမြင်သွားလို့သူကရှေ့နေရလားနောက်နေရလားအဲ့ဒါဦးစင်းကစဉ်းစားနေတညက်နေလုံးအတန်တွေကိုဝင်းလို့စဉ်းစားရတာမဲစဉ်းစားရတာအတန်တွေဝင်နေဆိုတော့သူကလည်းရမ်းပြီးတော့ကြည်တော့တာပဲဟေးဘာပြောစဉ်းစားတာစိတ်နဲ့အတန်ကပါဇက်ကထွက်တာနော်အဲ့ဦးစင်းစဉ်းစားနေရလေမဟုတ်ဘူးဂျောပို့တဲ့ကိုတော့တော့တခါတဲ့အနည်းဆုံးတော့သူခြေသလုံးလောက်ပဲကင်မိမှလေအဲ့ဂျောပို့ပြီးတော့ဘတ်ဆိုပြစ်ချခဲ့အေးရတယ်တက္ကမတက္ကမရပြီဆိုသူသွားတာလက်တော်ကြည့်မှာမဟုတ်ဘူးကိုတစ်ပါးကဘယ်ရလိုက်ပုံမြင်ထဲမှာအဲ့ဒါတွေတစ်ခုမှပေါ့ကိုနဲ့ကိုချဲ့တွေးနေတာညံကြီးရှင်ကိုညံကြီးရှင်ကောနကိုချဲ့တွင်းနေတာမကြခင် PhD လောက်ရတော့မှဆိုတော့ PhD ဆိုတာ research ဟုတ်လားရှာဖွေသုတေသနလောက်ရတာလေဆိုတော့အဲ့ဒါကိုကဒီပုံမြင်ကိုသုတေသနလောက်ဒီဂျုံမပွားတဲ့ကိုတော်ကဘာကြောင့်အခုတည်းတတိတရံဖြစ်နေရတာလဲစဉ်းစားလို့မရဘူးအဲ့ဒါဟိုတပားကလျှောက်တဲ့ရှင်ဖရာတဲ့တပီတော့အဲ့ဒီအမျိုးသမီးလေးကိုပြီးခဲ့တဲ့နှင်ကလေးကဟိုဘကမ်းမှာချခဲ့ပြီးပြီဖရာအမုံတော့ဂျောချခဲ့ပြီးပြီဆိုတာကြောပေါ်ကနေမြေကြီးပေါ်ကိုချခဲ့တာကွယ်အဲဟုတ်တယ်ဆရာကြီးကိုစကားနဲ့ကိုပတ်နေတာကိုသိမ့်သန်းကြီးဘယောက်ပါအော်တကကြီးသူလည်းအင်ဂျင်ဖြူဝက်ထားတော့သေးငါကိုမမြင်ရဘူးငါတကကတော့ဒုက္ခပဲနမညာဥစဉ်နဲ့လိုက်ခဲ့ရန်ကုန်သွားမယ်စပပေါင်းသွားတင်မယ်တော့တောင်ကျင်းတယ်ဒီကဆလိုက်မိတယ်လို့သူ့ပဲထိုးပေးစမ်းနော်ဆိုတော့ဘယ်ရောက်သွားပြီတော့ဘုံမကြောပိုးတဲ့ဆိုတော့ကြောပေါ်ကနေမြေကြီးပေါ်ကိုမလုပ်တာချတာနော်အရှင်ဘုရားတပည့်တော်ဟိုဘကမ်းမာတဲ့ကအဲ့ဒီအမျိုးသမီးလေးကိုမြေကြီးပေါ်ကိုချခဲ့ပါပြီဘုရားအေးအဲ့လိုပြောမှအရှင်ဘုရားကအခုတည်းပိုးထားတော့မှပဲဘုရားအဲ့ဒီသကလုံးလေးကတို့အတွက်သိပ်ပြီးတော့ပညာသားပါတယ်သင်္ကန်းသာယူရမယ်တခါတခါမှာဖြစ်ခဲ့တဲ့ပြဿနာတွေကကြာလေခဲ့ပြီဟိုးလွန်လေပြီးတော့ခါကဒါပေမဲ့တနှုတ်နှုတ်နဲ့ကိုစဉ်းစားတိုင်းရှင်ထဲမှာသိကြလိုက်တခါလဲပေါ်လာလိုက်မကျဉ်းနှံ့လိုက်ပေါ်လာလိုက်မကျဉ်းနှံ့လိုက်မကျဉ်းနှံ့လိုက်နဲ့ပြည့်တဲ့ရေဖြစ်လာမဖြစ်ဘူးလားဘယ်သူကြောင့်ဘယ်သူခံစားနေရတာကျေကျေပြောဘယ်သူကြောင့်ဘယ်သူခံစားနေရတာဧရာယံလို့မြတ်စွာဘုရားကအတ္တတိအမနတိကာရောတချို့တချို့ပုဂ္ဂိုလ်မကျင်တတ်တဲ့ပုဂ္ဂိုလ်တွေမကျင်တတ်တဲ့အရာတွေတွေ့ရင်လည်းပဲတဲ့ပေါ်လာရင်လည်းပဲရှိလာရင်လည်းပဲခယုမဆိုင်ခြင်းအနုပညာလို့ခေါ်တဲ့ခေါင်းနဲ့အာယုံနဲ့တတိမတ်မှုပဲနဲ့ခံစားမနေပဲနဲ့ဖြေရဤဆိုလိုက်ပါမကျင်တဲ့ရာပုဂ္ဂိုလ်မှာမခံစားပဲဖြေရမှာမကျင်နဲ့ရာပုဂ္ဂိုလ်မှာမခံစားပဲဖြေရမှာဘယ်နှချက်ပြီးသွားပြီဘယ်နှချက်ပြီးသွားပြီဘာလို့လဲဟဲ့လေးချက်လေးပြန်ပြောမယ်ညံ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 အဲဒူမာကြီးတို့ရေအဘနွားကမနေလို့ပါကွယ်အဲဒူငါဒူမာတွေရေခတ်နေတာနော်အီအီသားတို့သားတို့ရေကျိုးစေပါရတယ်ကွယ်ငါဒူမာတို့ရေအဘလည်းရေလေးတစ်ခွက်လောက်ဟုတ်ကဲ့ဟုတ်ကဲ့အဘတော့
Tadu Yeju Seva Yavasi Hukamalirika Tijina Duruka De Yili Tailaito Taulaito Yeju Seva Abaye Kansu Yeju Seva Lipyo Vyasama Abaye Zoro Tuti Lazoro Erane Abhoji Ga Madibu Lopyo Ile Shaka Kweo Madiyue Yau Nibi Madibu Zoro Hola Ero Oh Ngadu Maru Yere Abba Nwari Amani Lopare Nau Ma Pyo Vyapame Akule Meda, Karuna, Ubeka, Nyam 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 Pamani Rolo Kalidi Mani Rolo Era Brena Yepian So Lai Pao Majina Ya Oguma Makanza Vepiyama Kanza Mani Neno So like Biro Kanza Nime So Yen Brenda Yi Bazuwe Kanza Yama How about it no? Ajam lo era Garita Ba Nau Chi Ni Panache Lo Biore Panache Bidwa Bi Panache Be Janore Era Miaswa Biaga Biomare Kama Dago Aya Madama Kama Dayaro Kama Yoni Kama Bandu Kama Badi Darano Pegawai merenda lewa jina jina miro ima dami loge Hori mino ngaru nire loga jire ma majinade pogore majinade ayarwe Asema bire pogore asema bire ayarwe Dui jow lare akha maare Tavi tada kamataka Pyoji Tavi tada kamataka Jambyo Makaina, Pali, Sagalong, Panalong, Chidwavi. Pali le. Mabiyo machimasin. Do you mo, Aungzong, Pachya, Thatwa. Mune, in lemasi. Number de loyen dojen dodo dodo ne titi mimi medaboni vale nenya menya da adai vega vale tiyao do do di tiyao do do yi da vado do di da vado do yi siye doka go alo mashi vazi ne number de now number ne makhe kai ne vale adahi Adano Adahi Adano Nato Bazuda Lay and Bazuba Waye Begainshin Allow the Dru Yar Bazuda Lay and Bazuba Waye Bega Kodali and Kodaro Yar Follower Yanla Chole, your time, did you know? Laban, Laban, who in your Amari, Dura, the Ranger, and Nedina Binida, could have been your bar. At I had no Nado Gudali and Gubo, I a bed I shin. A good number don't be of Yami Yabare. That be that da. That the one I long have read the egg. Gandale a me. Gandale a pa. Tukane Kogan do ye la. Dukane kogan breda ye do ye la. Kole kogane go dule. Tware kai galebe breda ye do kaine. Do go kaine. A kuche mada breda ye deone deo ladwello. Tuga piga maga kugan yigane. Twinim yene lone gaine bione sone. Jabe me tadra kai. Twaya vi soro breda ye bane yaute. Larungale. Yautheno Ladwe khoga Poma babu Oza chini Kuloni Larunga Ladhema baba le Yandwaro le Yautheno Ladwe khoga Poma babu Oza chini Kuloni Gai udena Kualong tua bibir dek, apa nama baru? Gaya uem mak dah dana, ajuro zau ni dek, awal.
အဖေတို့ရဲ့အမွေအမေတို့ရဲ့အမွေလောကုတ္တရာအမွေတွေဘာသာသာသနာကျိုးရကျိုးရကျိုးတွေအဖေတို့လှုပ်သွားတဲ့ဒီလန်သားတို့လိုက်နေတယ်ဖေအမေတို့ရှောက်သွားတဲ့ဒီခရီးသမီးတို့ရှောက်လန်းလို့အဖေတို့ရဲ့အမွေအမေတို့ရဲ့အမွေကိုစီစဉ်ဥစ္စာပစ္စည်းတွေမှာကလောကုတ္တရာအမွေဘာသာသမီးတွေယူနေကြတယ်ယူနေကြပြီအဖေတို့အမေတို့ရောက်ရရကအဖေအမြအမြယူတော်မူပါအမေအမြအမြယူတော်မူပါလို့အမြပေးရင်ကမရဘူးလားဆိုလိုက်ကျွေးမွေးမပြတ်ဆောင်ရွက်စီမံမွေးခမ်းထိုက်စေလူမြဝေ၍ပါမြဝေ၍လူမြဝေ၍လူရမယ်တဲ့ပြီးရင်ပါမြဝေရမယ်အဖေအမေရောက်ရရကအများယူတော်မူပါလို့ပြိတ္တရေလူဘဝလူလောကသာသနာနဲ့ကြုံကြံခဲ့တဲ့သာသမီတွေကကုသိုလ်ကောင်းမှုတွေပြုပေးရလားမပြုပေးရလားပြောညင်တာကလောကုတ္တရာအမွေပါတို့ဒီနေ့ယူလိုက်ပြီလို့တခါကြီးတို့မကြီးတို့ဒီလိုသဘောပေါက်ရမယ်နော်အဲ့ဒါပြိတ္တရေပြန်သွားတော့လင်းတယောက်ထဲတော့လက်တွဲခေါကဘုံမပါဘူးဥစ္စာချင်းနေကိုရီတီတဲ့တခါကြီးဥဝင်တခါကြီးဥဝင်မောင်းသာသမီတွေမရှိဘူးလားအိမ်နေရတယ်ခြံနေတိုက်တီတာတွေမရှိဘူးလားစီးစဉ်ဥစ္စာရှားသွားလားမရှားသွားလားမိသားစုဘယ်လောက်ပဲများတယ်ပြောပြောပြိတ္တရေပြန်တဲ့အခါကျတော့အဖော်နဲ့လားတယောက်ထဲလားတို့လည်းပဲပြန်ရမယ်ဆိုရင်တယောက်တည်းပဲတဲ့တတိထဒါကြောင့်မလို့တယောက်တည်းနေရအောင်နေဟုတ်လားတယောက်တည်းနေတစိတ်သေးထားပြောပြန်ပြောပါဦးတယောက်တည်းနေတစိတ်သေးထားနတ်ဘိတ္တတဓမ္မတကဘိက္ခဝေပရိသတ်လေးပါးခြင်းသာခြင်းသမီးတို့ဣမသမိတ်လောကေဟောဒီလောကကြီးထဲမှာမကျင်တတ်တဲ့ပုဂ္ဂိုလ်တွေယသမိတ်ပုဂ္ဂိုလ်တွေပုဂ္ဂလေအကျင်မကျင်တတ်တဲ့ပုဂ္ဂိုလ်တွေတစုံတစ်ယောက်ဂျုံလာပြီးပေါ်လာပြီးရင်ဆိုင်တွေ့ကြုံရတော့ပြီဆိုရင်မကျင်တတ်တဲ့ကိစ္စဝါဝါဂျုံလာပြီးပေါ်လာပြီးဆိုရင်နဲ့နံပါတ်1မေတ္တာဓာတ်နံပါတ်2ကရုဏာဓာတ်နံပါတ်3မချင်မမောဥပေကနှလုံးသားနဲ့ဖြစ်ရှင်တဲ့နံပါတ်၄ခံစားမနေတဲ့မခံစားတဲ့စိတ်နဲ့ဖြစ်ရှင်အဲ့ဒီ၄ချက်မှမရတော့ဘူးဆိုရင်တော့သူကံနဲ့သူကိုကံနဲ့ကိုပဲလေတက်နိုင်ရဲ့လားမဟုတ်ပါဘူးဘယ်သူမပြူဘယ်သူလောက်ရင်ဘယ်သူခံရမှာသဘောပေါက်တယ်နော်